Shri Namya Bhaya A Panayu Ju Lhasa Ngoye Shikho Kai Bhi Bhaya Dara Ji Ase Phyatwara Mudo Jidu Ra Shin Aga Ma Bandita Mago Siyara Bhaya Ji Jidu Ra Gondra Nyanra Dugu Amye Thavara Uthai Ma Thabhi Siyara Bhaya Ji Ma Pitaka Dung Mungo Mwe Na Chao Chane Thato Bhi Kanda Nyanyao Tapa Bapa De Jengha Bhaya Aboja Soma Hoja Dwara Mura Upa Nidhya Adai Pauniro Lila Dadala Chuta Dadala Nyanyabdala Go Dagara Kamari A Jethi Pyu Dwaba Me Ngadi Mokcha Diya Mito Ngo Bwaja Va ဒီနေ့ထောင်သွင်းရှင်းစင်းတဲ့ခုနှစ်ဘွားကောင်းလာသံကိုရင်နေဆဲတဲ့နေကျင်းပါတဲ့မဂုတ်ဥပဒနာနေမင်းကြီးတရားစကားမွေးရလဲခေါနေရမြောက်လာတဲ့နေ့ညနေပိုင်းတရားတရားမပြောခင်တွန်တော်တရား၅မျိုးလေးနည်းနည်းနားထောင်ကြည့်သံ ဖះနဲ့တော်လကောင်းဖះနဲ့တွေ့ဖို့တော်လကောင်းသို့မဟုတ်ဖះဆုံးမှာမကင်းတဲ့တာဏရွင့်ကျုံဖို့တော်လကောင်းဒုံလဘတရားတစ်မျိုးတဲ့ဒုံလဘဆိုတာတာမန်လေးခဲနေတာကိုမဆိုလိုဘူးအလွန်အလွန်လောကလောကခဲနေတာခဲနေတဲ့ကိုဒုံလဘလို့ဆိုရလို့အောင်မိတာပါအဲဖះနဲ့တွေ့ဖို့သို့မဟုတ်ဖះဆုံးမှာမကင်းတဲ့တာဏရွင့်ကျုံဖို့ကလည်းဒုံလဘတရားတစ်မျိုးတဲ့ခုကျုံနေကြပါပြီ ဒီလိုဒီဘုန်းတော်ဘုရားအလောင်းပါရမီဖြည့်ရတဲ့ကာကာလမှာ၄တိချင်တဲ့ကဘာတသိမ့်ပြင်မှာဘုရားပေါင်း၂ကြိတ်နဲ့၈စုပဲပွင့်တယ်။ဒါလို့ဒီနောက်တခါတသုသာရနဲ့မန္တာနဲ့ဝရသုံးသာရမန္တာကဘာလေးသူဘာရကဘာ၅စုလုံးနဲ့တွက်လိုက်ရင်ဘုရားပွင့်ရကဘာက၁၁ကဘာတည်းပဲရှိတယ်။ဒါလို့ဒီကဘာပေါင်း၄တိချင်နဲ့၉၉၉၈၉ကဘာဘုရားမပွင့်နဲ့၃ညကဘာတည်း။အဲ့ဒီခါမျိုးမှာ ปัญญาရှိတိဟိတ်ဒိဋ္ဌိကျိန်ဖြစ်နေလို့လေဘာမှအကျိုးမများပြန်ဘူးတို့ဘုရားအဆုံးမှာမကင်းတဲ့သာနာရင်းကြုံအောင်ရှင်းကလေဒုံလဘတရားတစ်မျိုးတဲ့ကျုံနေကြပြီသို့သောခန္ဓာသာနာရင်းကြုံများမကညံမှာသာနာရင်းကြုံတဲ့လို့တိစ္ဆာတဲ့နာကြွင့်ရနေကြပြီတို့လို့မြေယုဘလာဗုဒ္ဓဘာသာတွင်နဲ့ဟိုဘာသာကြဘာသာမှကြတော့ခန္ဓာတော့သာနာရင်းသူတို့လည်းကျုံနေကြပါပဲသို့သောညံသာနာပနေကြတဲ့ပုံကို ဘာမှကြည့်လို့မများဘူးပေါ့တလူလေးတော့ပေါက်တာပါအဲ့တော့ဘုရားအဆုံးမှာမကင်းနဲ့တာဏနွေးကြုံအောင်ခြင်းကလည်းဒုံလဘတရားတည်းလို့နောက်ကသစ္စာတရားဟောကြားဆုံးမတတ်တဲ့ဆရာကောင်းဥပ္ပန်လေးတဲ့နဲ့စုံစည်းရခြင်းကလည်းဒုံလဘတရားတည်းမျိုးတို့တရားတကတရားတော်ကြွတန်းဝင်တဲ့တရားမယ်သစ္စာတရားဖြစ်ပါမှဒါနာတရားလို့နဲ့လမ်းဆုံးလို့နေရာမကြသေးဘူးသီလတရားလို့နဲ့လမ်းဆုံးလို့နေရာမကြသေးဘူး သမထတရားလို့နောက်ဆုံးလို့နေရာမကြသေးဘူးဒါတွေကဘုရားမပွင့်ရသာနာပါမှာလဲထွန်ကားတယ်ဘုရားပွင့်ရသာနာတွေမှာလဲစီပင်တယ်ဒီသစ္စာတရားကကျတော့ဘုရားမပွင့်ရင်လေးတန်မြတ်မကြဘူးတရားဘုရားပွင့်လာမှာသီးတန်ပေါ်လာတဲ့တရားသစ္စာတရားသစ္စာတရားမှာမနာမကြအမထုတ်ရသေးပါဘူးဆိုလို့ချင်းလေကျွတ်တန်းဝင်ဖို့လှမ်းဝေးတရားဥပါပဲအဲ့တော့သစ္စာတရားကွယ်ပြောက်သွားမယ်ဆိုလို့ချင်းဘာတွေပဲလုပ်နေလဲနိဗ္ဗာန်
ားကြီးလို့မအောင်မြင်တယ်တစ္ဆာတရားတစ်မျိုးတည်းပဲရှိတယ်ဒါပေမဲ့တပည့်တို့ဒါနတွေလူလဲရတာဗျာအဲ့ဒါတစ္ဆာတရားလမ်းကြောင်းမှာရှောက်လန်းနေပေါ့အထောက်ပံ့တော့ဣဒဓမ္မဣဒမေပုံညာနိဗ္ဗာန်ကပစ္စယောပစ္စယောဆိုအထောက်ပံ့နိဗ္ဗာန်ကြောင့်တရားအထောက်ပံ့ဖြစ်ပါသေးတယ်လို့ဒီအဲ့တော့ဓမ္မဒါနကိုတပူရိတ်မိခိုးတဲ့အောင်ထမြေချောင်းသီးဘယ်နှကဘာဆက်ကြည့်လို့နိဗ္ဗာန်ရောက်တယ်လို့ထုံးစံမရှိဘူး
နောက်ကဥပုပ်သီလတွေဆောက်တည်လို့ဘယ်နှကဘာဥပုပ်သီလတွေဆက်ဆောက်တည်လို့နိဗ္ဗာန်ရောက်မှာထုံးစံမရှိဘူးဒီလိုတွေနောက်တကသမထဘာဝနာတွေအဲ့တော့ခန္ဓာသက်မမကွက်မမငက်မကွက်ပါပါနဲ့အယိုးကြီးရေချောက်ချောက်ဘယ်လိုပင်ကျိုးကျိုးဆဆအသက်ဆုံးတွေကအာထုံညာကလေးကဘာဘယ်နှကဘာဆက်အာထုံလို့နိဗ္ဗာန်ရောက်မှာထုံးစံမရှိဘူးဒီလိုတွေဒါတွေကဩနာတိလွတ်တဲ့အကျင့်တွေမှမရောက်သေးပဲကိုဩနာတိလွတ်တဲ့အကျင့်ဆိုတော့ကသစ္စာဆိုင်အောင်အထုရတဲ့သစ္စာတရားတစ်မျိုးတည်းပဲရှိတယ်ဒီလိုတွေအဲ့တော့သစ္စာမှမသိပါဘဲနဲ့ကျွတ်တော့မှမလို့ထုံးစံမယူဘောတို့အကျင့်ပုဂ္ဂိုလ်တွေသစ္စာမသိပါဘဲနဲ့ငါအရိယာသက္ကံတက်လန်းလာတဲ့ယုံကြည်တာမရှိဘူးတဲ့ဥပမာပြောကြပါသို့တဲ့တိုင်တလုံးမှမပါဘူးတိုင်းနေမှတွေတင်ပြီးဒီကလာအမိုးမိုးကတည်းကယုံကြည်တာမရှိတဲ့ကဲ့သို့ပဲတဲ့သစ္စာတရားမသိပါဘဲနဲ့သောတပန်တေကရကအနာဂံယဟန္တာဖြစ်ပြီးတေကလာအရိယသင်္ကန်တက်လန်းတဲ့ယုံကြည်တာမရှိဘူးတဲ့ဒီလိုဒီအဲ့တော့သစ္စာတရားဟောကြားဆုံးမတတ်တဲ့ဆရာသမားမျိုးနဲ့တွေ့လို့အဲ့ဒီဆရာသမားကဈေးကင်ပြီးတော့မှချက်ချင်းမဟောသေးပါနဲ့ဟောတော့ဟောမယ်ဒါပေမဲ့မင်းကိုမနဲ့ကငါရင်ဝါကိုလှမ်းတဲ့အချက်300ထိုးမှာမင်းမသေးသေးပါဘူးနေ့တည်းကငါလှမ်းတဲ့ရင်ဝါကိုအချက်300ထပ်ထိုးမှာဒီကမှမသေးသေးပါဘူးညနေဘက်ကိုရင်ဝါကိုလှမ်းတဲ့အချက်300ထပ်ထိုးမှာအဲ့တော့အနှစ်တရာတွေမင်းမသေးသေးပါဘူးနေ့တိုင်းထိုးမှာအချက်900အချက်900နောက်ဆုံးမှသစ္စာတရားဟောပြီးမှဆိုဘုရားကိုယ်တော်မကြီးအဲ့ဒါခန်းလိုက်ကွာတဲ့ဒီလိုတွေအဲ့အဲ့ဒါကတပွားတကားသေးကိုသစ္စာမသိရင်သိလို့မဆုံးဘူးဒီလိုတွေဒါပေမဲ့ငါတို့တွေအနမလဲကသံဃာမှာအဲ့တော့ပြေလို့ကြတဲ့မျက်ရည်တွေကိုတဲ့စုပေါင်းတို့
နှစ်မျိုးစရာကောင်းလိုက်တာနော်တို့ဘဝတံဘဝတံမတည်ခင်လေးဖို့တာလားတည်မတော့ဘာအသုံးကြတော့မယ်တဲ့လေဘာမှကအသုံးကြတာမရှိတော့ဘူးသူတို့ဒီအဲ့တော့ကရွှေမုံစားနေတော့လေရွှေသားကြီးဖြစ်သွားတာမဟုတ်ဘူးနော်သူတို့ဒီအဲ့တော့အတုပခန္ဓာကြီးတွေပဲသူတို့ဒီနေရပုံကိုယ်တွေအတိအကြည်အထုတ်နေမှာတော်ခါကြမှာပုံကိုယ်တွေဒါမှမဟုတ်ခင်ဗျားတို့ပိဋိမဘူရိကပုံတော့ပိဋိမဘူရိကပုံကိုယ်တွေပါပဲနောက်ဆုံးဘဝခန္ဓာရှိတဲ့ပုံကိုယ်တွေပါပဲသူဆိုအာနိယတာပုံကိုယ်တွေအာနိယတာပုံကိုယ်ဆိုတာကျိုးစားနေတဲ့ဝိရိယကိုလုံးလုံးအသုံးပြုကျိုးစားရရင်လည်းပေါက်ညော်သွားနေတယ်ဝိရိယလိုးနေမယ်ဆိုလို့ရှင်လည်းလွဲချော်သွားနေတယ်ခင်ဗျားနှစ်လမ်းဆက်ဆံနေတဲ့ပုံကိုယ်တွေပေါက်လဲပေါင်းမြောင်းနေတယ်ကျိုးစားရရင်လွဲလဲလွဲချော်သွားနေတယ်ကျိုးစားမှုရိုရဲသွားရင်ဒီလိုကြီးအဲ့ဒါအလွဲချော်မခံကြပါနဲ့လက်ရှိဘဝခန္ဓာတော့အကျိုးပေးထက်သန်လာလက်ရှိဘဝတော့အကြောင်းကောင်းတွေပေါင်းစုံညီညွတ်တာဒီဒီချိန်မဲ့ကြုံမှုဆိုအောင်မေထားပါနေရပုံကိုယ်တွေဒီလိုတော့ပေါက်ထားပါအဲ့နေရပုဂ္ဂိုလ်အခိုက်မမခင်ဗျားတို့မကြိုးစားလိုက်ပါမနဲ့ပုထုဇဉ်ဂတိတန်းနဲ့ဘဝနေုံချုပ်သွားမယ်ဆိုရင်ပထပရမပုဂ္ဂိုလ်တွေပြန်ဆင်းသွားမယ်ပထပရမပုဂ္ဂိုလ်ဆိုဒီဘဝဒီခန္ဓာဖြင့်မကြွထိုက်တဲ့ပုဂ္ဂိုလ်ပေါ့ဒီလိုဒီသို့သောတစ္ဆာတည်းမျိုးနာကြပါတစ်ပြက်မြင်အာရထုပါဒုတိယဘဝမှာသောတပန်တည်နိုင်သည်ဒါဖြင့်ခင်ဗျားတို့လက်ရှိဘဝမှာတည်နိုင်သည်ပထပရမဘဝဒုတိယဘဝမှာတည်နိုင်သည်ဒီလိုဒီအဲ့တော့ခင်ဗျားတို့မကြိုးစားလို့တော့မဖြစ်နိုင်ဘူးကြိုးစားနေမှာတော့ခါကြမှာပုံကိုယ်တွေအဲ့တော့ဇွဲဝိရိယတွေအညံ့သားတွေထဲမှာကိုတယောက်မှမပါသေးနဲ့တော့ဘုန်းကြီးခင်ဗျားတို့တရားဓမ္မအထုတကအပိအပိနေပေါ့သူတော်ကောင်းတွေစူပေါင်းပြီးကြလားအထုနေကြတယ်သူတော်ကောင်းတရားပွဲထဲမှာကိုတယောက်အညံ့သားမှဖြစ်ကြသေးနဲ့သူတော်ကောင်းတွေစူပေါင်းပြီးကြလားအထုနေကြတယ်သူတော်ကောင်းတရားပွဲထဲမှာကိုတယောက်အညံ့သားဖြစ်မနေသေးနဲ့သူများတော့ကြိုးစားတယ်ကိုဘာဖြစ်လို့မကြိုးစားနိုင်မှာလဲပေါ့ပခုံးနဲ့ပဲကြခေါင်းပေါက်တဲ့သူချင်းချင်းပဲသူတို့ဒီအဲသူလည်းသွေးနဲ့ကိုသားနဲ့ကိုလည်းသွေးနဲ့ကိုသားနဲ့ကိုသူတို့ဒီညောင်မြကြိုက်ခဲတော့ဒါတော့တော့ရင်ဆိုင်ရမှာပေါ့အဲ့တော့အပယ်လေးပါဒုက္ခိုက်နေရင်မဆိုင်ခြင်းဒီတရားဓမ္မအထုတဲ့ခါမှာစာမဖော်လို့စာမဖော်တော့တည်တည်ပုံမှာဒုက္ခလေးတော့ဒါအရင်နေ့ပြုရရမှာပေါ့ဒီတည်တည်ဒုက္ခလေးမှာခင်ဗျအရင်နေ့မပြုရလို့ရှိရင်တတိကြောင်းနေမယ်ဆိုရင်အပယ်လေးပါဒုက္ခိုက်နေရင်ဆိုင်တွေ့ရတယ်ခဲတော့ကိုကျိုးနေရင်လည်းနေကြတော့မှာပေါ့ဒီလိုလေးဒါမှကြိုတင်ပြင်ဆင်ပြီးကလာကိုယ်ကိုကဲတင်ကြပါကိုယ်ကိုကဲတင်ကြပါကိုယ်ကိုချစ်တယ်ချစ်တယ်ဆိုပြီးတော့ခင်ဗျားတို့ရှားဖွေရှားဖွေကျူးမင်းတယ်အဲ့ဒါချစ်ရမရောခန္ဓာကြုံခန္ဓာကိလေသာနဲ့ချစ်နေနှစ်မိုးမို့ပဲရှိတယ်သူတော်ကောင်းချစ်ကလေးချစ်တတ်ဖို့လိုတယ်တရားထဲမှာအားထုတ်ကိုယ့်ကိုယ်ကိုအပယ်လေးပါးသာမှပြည့်စက်တကမထားပဲနဲ့သူတော်ကောင်းတရားနဲ့ဆုံးမပြီးတဲ့ကလာပြုတ်ပြင်းနေတာဒီလိုနေဒီလိုမှမပြုတ်ပြင်းပြန်လို့ရှင်ခင်ဗျားနဲ့နှစ်မိုးမို့အကြောင်းတွေကအများကြီးဒီလိုသဘောပေါက်ထားပါအဲ့တော့ဓမ္မနုဓမ္မပတိပတိလို့အာထုံနိုင်ရဒုံဘာတရားတွေမျိုးဟုတ်ကတိညုတကတဝေရီဒါတော့ဘုရားကိုယ်တော်မြတ်ကျတော့သွမ်းသင်္ကန်ကျောင်းစီအာမိသနဲ့ပူဇော်တာကိုငါဘုရားသူဝန်တာရမမူတရားဓမ္မတွေအာထုပ်ပြီးတာဓမ္မနဲ့ပူဇော်အထုလူလာတော်မူစီနောက်ဘုရားသားတော်အစ်စ်ဖြစ်သွားတော်မူတဲ့ကြီးလို့ကျမကုတ်ဆရာတော်ဘုရားကြီးလည်းဓမ္မနဲ့ပူဇော်အထုအားရတော်မူစီဘုန်းကြီးတို့တပည့်သားမြတ်တဲ့ဓမ္မနဲ့ကျူးကျူးဆဆပူဇော်နေတာတော့ဒါအနှစ်သက်ဆုံးပေါ့ပြောလို့မရပါဒါပေမဲ့ဒုံဘာတရား၅ပါးတမှာရှေ့သုံးခုကတော့ခင်ဗျားတို့အကျိုးပေးနေပြည်စုံနေကြပါပြီဟုတ်ဓမ္မတုဓမ္မပရိပတ်တိတို့လေဝိရိယမနေကြပါစေနဲ့ဓမ္မတုဓမ္မပရိပတ်တိအလုံးလုံးလုံးလို့အထုလို့ပေါက်မြောက်သွားမယ်စေကတိညုတကတဝေတွေလည်းကျေးဇူးဆပီးသားပဲဒီလိုတော့ပေါက်ထားပါဒါအင်ဂုတ်တို့ပါဠိတော်မှာလာတဲ့ဒုံဘာတရား၅မျိုးဘုရားကိုယ်တော်မြတ်ကြီးတစ်ခါနဲ့တော့ဟောသွားပုံကဲဒီနေ့ညနေတရားကတတ္တတာဒိဋ္ဌိနဲ့ဥစ္စရာဒိဋ္ဌိဖြုတ်ကြရအောင်เนาะအဲ့တော့တက္ကာဒိဋ္ဌိတော့ဘုန်းကြီးက600ခွဲလောက်ဖြုတ်ပေးခဲ့ပြီအဲ့တော့ခန္ဓာ၅ပါးယုံနာတရားကြီးကိုငါသူတော်ဘယောက်တာမိန်းမပုဂ္ဂိုလ်တတ်တော်ပါဘယ်လိုအမှတ်မအတိမအယူမရကတက္ကာဒိဋ္ဌိကိုယုံနာခန္ဓာကြီးတွေခိုင်းနေတာပါပဲမြဲနေတာပါပဲမတည်တော့ပါဘူးလားအယူရှိနေတာကတတ္တတာဒိဋ္ဌိပေါ့ပြင်ပြတ်ထွက်သွားတာပေါ့ကနောက်တော့ဘာမှအဆက်မလာတော့လို့အယူမရကဥစ္စရာဒိဋ္ဌိဘောနဲ့ပြတ်တယ်လို့ယူမတာကဥစ္စရာဒိဋ္ဌိမြဲတယ်လို့ယူမတာကတတ္တရာဒိဋ္ဌိပုဂ္ဂိုလ်တ attva လို့ယူမတာကတက္ကဒိဋ္ဌိဒီအချင်းချုပ်လေးမှတ်ထားပါပုဂ္ဂိုလ်တ attva လို့ယူမတာကဘာဒိဋ္ဌိတတ္တရာဒိဋ္ဌိမြဲတယ်လို့ယူမတာကဘာဒိဋ္ဌိတတ္တရာဒိဋ္ဌိဘယ်တော့မှပဲအပြတ်သားအထုလိုက်မလို့ဘေးရွေမှပဲ
အသေးကြီးအထုတ်လိုက်မလို့လို့နှိရွှေရက်ရွှေနဲ့စီမံကိန်းတွေချပြီးကလာကိုကိုနောက်ဆွဲနေတာအဲ့ဒါတတ္တရာတိတိသရိုက်ရှိတဲ့ပုဂ္ဂိုလ်တွေဟိုတိမီကြီးရှင်ရွှေတိပေါ့ကွာဟုတ်လားနေမထုတိမထုပါပဲကွာအဲ့ဒါဥစ္စရာတိတိအတန်နေသူလူတော်ပေါက်ထားပါဒါပေမဲ့ပုဂ္ဂိုလ်တတ္တရလို့ယူမာရကဗာဒိတိမြဲတယ်လို့ယူမာရကဗာဒိတိပြတ်သွားတယ်လို့ယူမာရကဗာဒိတိဘယ်ဒိဋ္ဌိမှညီလို့မရဘူးနော်ဘယ်ဒိဋ္ဌိမှညီလို့မရဘူးဓမ္မခင်ဗျားတို့ကိလေသာ7ပါး14ပါး1500ကိလေသာရှိရမှာကျန်တဲ့ကိလေသာတွေကအပယ်မချနိုင်ပါဘူးဒိဋ္ဌိကိလေသာကအပယ်ချနိုင်သည်ကျန်တဲ့ကိလေသာမဲ့ဖို့တကယ်မတားနိုင်ပါဘူးဒိဋ္ဌိကိလေသာကမဲ့ဖို့အမှန်တားမည်တလူတွေဓမ္မခင်ဗျားတို့ဘုန်းကြီးကရှင်းပြကြတာဗောကိလေသာ7ပါး14ပါး1500ကိလေသာရှိရမှာကြောက်စရာအကောင်းဆုံးကိလေသာပြောပါစွင်ဒိဋ္ဌိအကျဉ်းသုံးကိဋ္တိသာပြောပါစဉ်ဒိဋ္ဌိအယက်သုံးကိဋ္တိသာပြောပါစဉ်ဒိဋ္ဌိအဆိုးဝါးသုံးကိဋ္တိသာပြောပါစဉ်ဒိဋ္ဌိအမှားအကြီးဆုံးကိဋ္တိသာပြောပါစဉ်ဒိဋ္ဌိဒီလိုတွေအပေမျိုးစီအပေရေတော့ပြီဒိဋ္ဌိကဖြုတ်ကြည့်ပါပြုတ်ကြည့်ပါဟုတ်ပါလားဒေါသတွေကြာမသေးအပေမြောက်တော့ပါဘူးမျက်ဖို့လမတာတော့ပါဘူးဒိဋ္ဌိကပြုတ်ကြည့်ပါလောဘတွေကြာမသေးပိတ်တာဘုံမရောက်တော့ပါဘူးမျက်ဖို့လမတာတော့ပါဘူးမောဟတွေကြံနေပါသေးဒိဋ္ဌိတာပြုတ်ကြည့်ပါအပေမရောက်တော့ဘောတိရိစ္ဆာန်မရောက်တော့ပါဘူးဒီလူတွေဒါဖြင့်ဒိဋ္ဌိနဲ့တွဲတဲ့ဒေါသကကြတော့ငရေချမှာဒိဋ္ဌိနဲ့တွဲတဲ့လောဘကကြတော့ပိတ်တာဘုံဘုံမှာဒိဋ္ဌိနဲ့တွဲတဲ့မောဟကကြတော့တိရိစ္ဆာန်ဘုံဘုံမှာဒါဖြင့်ဒိဋ္ဌိဟာကိလေသာဟူသမျှတွေမှာအကုန်လိုက်ပြေကာလအဆိုးဝါးသူကိုတူတွဲပြေကာလဆွဲခုံးတဲ့တရားသူလို့အောင်မိတာပါဒါပေမဲ့သာနာရိကဗုဒ္ဓဘာသာပြည့်တဲ့တန်ဖိုးစီနံပါတ်1ဒိဋ္ဌိပြုတ်ဖို့နမနဲ့ဒိဋ္ဌိပြုတ်ဖို့နမသုံးဒိဋ္ဌိပြုတ်ဖို့ဒီလိုပေါက်ပေါက်ထားပါအဲ့တော့ဒိဋ္ဌိပြုတ်တဲ့အလုပ်ကလေးမှာထိတဲ့ကြောင့်အာမထုတ်နိုင်လိုက်ပါပဲနဲ့ဘုရားနေကုန်ချိုးသွားမယ်ဆိုရင်ကိုယ်ကျိုးနိုင်လိုက်လေခြင်းလူဖြစ်ကြလူဖြစ်ရာကျိုးမနာလိုက်လေခြင်းဒီလိုပေါက်ပေါက်ထားပါကဲပြောကြအောင်နော်ဒါပေခန္ဓာဖြစ်တဲ့လို့အမြဲတည်းစောပိုက်ဒေသနာကြီးအာယုံဆိုင်ပေးပါအဝိဒ္ဓါဆိုတာဘာမသိတဲ့တရားတယ်လေဟုတ်တယ်ဟောဒီခန္ဓာ၅ပါးယုံနာတရားကြီးကိုဩရဏရတိတက်တဲ့ဖြစ်တတ်ပြတ်တဲ့ဒုက္ခသစ္စာဘာလို့မသိကြတာကဝိဒါဒါပေသစ္စာမသိတဲ့ဝိဒါချင်းဘာတွေအာထုတ်ပါလိမ့်ပြုပြင်မှုသင်္ခါရအာထုတ်သည်ပြုပြင်မှုသင်္ခါရဘာကြောင့်အာထုတ်ပါလိမ့်သစ္စာမသိတဲ့ဝိဒါချင်းပြုပြင်မှုသင်္ခါရအာထုတ်သည်ကြောင့်ကြိုးစားပါဝိဒါပစ္စယသင်္ခါရသင်္ခါရအာထုတ်ရင်ဘာတွေကြိုးပေးတယ်လဲခန္ဓာ၅ပါးယုံနာတရားကြိုပေးသည်ခန္ဓာ၅ပါးယုံနာတရားဘယ်တွေကြောင့်ကြိုပေးရပါလိမ့်ပြည့်ပြည့်မှုသင်္ခါရအာတုလိုပြည့်ပြည့်မှုသင်္ခါရဘာကြောင့်အာတုပါလိမ့်ဖြစ်သစ္စာမသိတဲ့အဝိဇ္ဇာရှင်ပြည့်ပြည့်မှုသင်္ခါရအာတုသည်ပြည့်ပြည့်မှုသင်္ခါရအာတုခြင်းကြောင့်ခန္ဓာ၅ပါးယုံနာတရားကြိုပေးသည်ကြောင့်ကြိုစပါအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယခန္ဓာ၅ပါးမေဝန်လေးတွေဖြစ်ပါခန္ဓာငါးပါးယုံနာတဲ့သိတိကြပြမကဖန်သင်တာလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာငါးပါးယုံနာတဲ့သိတခုရင်းတဲ့ကဖန်သင်တာလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာငါးပါးယုံနာတဲ့သိအလိုလိုပေါ်လာသလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာငါးပါးယုံနာတဲ့ကိုဖြစ်စေတဲ့လက်ပဲအကြောင်းမှန်းသိဘူးတွေပါလေအဝိဇ္ဇာသင်္ခါရသည်ဘာဝဖြစ်စေတဲ့လက်တွေအကြောင်းမှပါလေဒီခန္ဓာဖြစ်ကြောင်းအမှန်တရားတော့ဘာသင်ပါလေဝိသိကိစ္စသင်သည်တန်တရားသင်သည်ဆက်ပြပါအဝိဇ္ဇာသင်္ခါရကဖြစ်စေတာသင်ငါသရဝတုလခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတာယောက်ျားမိန်းမတို့လခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတာဒီပုဂ္ဂိုလ်တ attva တွေလခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနာတရားတွေမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ၅တ attva ဘာပါသလားခန္ဓာဖြစ်ခြင်းမှာပုဂ္ဂိုလ်တ attva ယောက်ျားမိန်းမ၅တ attva မပါတော့ဘောကြတော့ဗာတိတိပြုခန္ဓာဖြစ်ကြောင်းဉာဏ်ရှင်းကတော့ဘာစဉ်ဖြစ်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းနားလေရတာစီဘာပြုရဘာစဉ်နေပါလိမ့်တက်ခါဒီလည်းပြုတ်တဲ့ဝိသိကသလည်းစဉ်နေဒါမပြည့်စုံနဲ့သူလာတော့တယ်ဗျာညာညာမြတ်ကလေးတို့မပြောင်းမပြတ်တောင်းကြသိပေးထားကြပါ
နည်းနည်းလေးဇေယိုက်ရှိတယ်လေနည်းလေးဝေဖန်ကြည့်ကြအောင်နော်သတ္တရာတိတိမြဲတယ်လို့ယူရှိတယ်သတ္တရာတိတိရှိတဲ့ပုဂ္ဂိုလ်ရဲ့ဇေယိုက်ပြတ်တယ်လို့ယူမှတဲ့ဒီဥစ္စရာတိတိရှိတဲ့ပုဂ္ဂိုလ်ရဲ့အတွင်ဇေယိုက်တွေပေါ့အဲ့တော့သတ္တရာတိတိရှိတဲ့ပုဂ္ဂိုလ်တော့တဲ့ကောင်းတာလို့ရင်ကောင်းကျိုးပေးမယ်မကောင်းတာလို့ရင်မကောင်းကျိုးပေးမယ်ကံကံကျိုးကိုယုံကြည်တဲ့ကမ္မတက္ကရာညာနဲ့ပြည့်စုံနေတဲ့ဟိုဘောကဒီဘောရှိတယ်လေယုံကြည်တယ်တဲ့ဒါပေမဲ့ तू ကကုသိုလ်ကိုသိပြူတာပဲတဲ့အာကုသိုလ်ကိုသိရှောင်တာပဲတဲ့ဒီလိုဒီသို့တော်တဲ့ဖခင်နဲ့တွေ့လို့တော်လောကဖခင်တပည့်သားမိမိနဲ့တွေ့လို့တော်လောကခန္ဓာချုပ်ငြိမ့်ယုံသိနေတရားဟောတယ် तू ကနှောက်တွန့်သွားတယ်တဲ့ရှေ့မတူလာဘူးတဲ့ဒါသတ္တရာတိတိရှိတဲ့ဇေယိုက်ဇေယိုက်ရှိတဲ့ပုဂ္ဂိုလ်အဲဒီပုဂ္ဂိုလ်ဒီလောကီလူတော်ဒါသူတို့ကောင်းမပြောရပါဘူးလားကံကိုင်းကျိုးပဲဒီလည်းယုံကြည်တယ်လေဟိုဘောဒီဘောရှိတော့ယုံကြည်တယ်လေကုသိုလ်အမတန်ပြုတယ်လေအကုသိုလ်အမတန်ရှောင်တယ်လေဒီလိုလေဒီပုဂ္ဂိုလ်သူတို့ကောင်းပြောမှာပေါ့သို့သောဖခင်နဲ့တွေ့လို့သောလောကဖခင်တပည့်သားမြင်းများနဲ့တွေ့လို့သောလောကခန္ဓာချုပ်ငြိမ့်ယုံသိနေတဲ့ဥနာတိလူကြောင့်တဲ့သစ္စာတဲ့ဟောကြားလိုက်မယ်ရှင်သူကနောက်တွန့်သွားတယ်ဆိုပဲခန္ဓာထဲမှာပုံအောင်ပြေးလာနေရင်နဲ့ဆန္ဒတင်နဲ့နောက်တွန့်သွားတယ်ဆိုပဲဒါပေမဲ့ဒီပုဂ္ဂိုလ်စီအပြစ်တော်လဲသေးတယ်နိဗ္ဗာန်နဲ့တော်လဲဝေးတယ်ခင်ဗျားတို့နဲ့တူတယ်နော်နောက်တစ်ခုကြတော့ဥစ္စရာတိတရှိတဲ့ဇေယျရှိတဲ့ပုဂ္ဂိုလ်တော်တဲ့အဲ့တော့ကံကံကျိုးပဲယုံကြည်ပါလေတဲ့သို့သောဟိုဘွားဒီဘွားရှိတယ်လို့ယုံကြည်မရှိဘူးတဲ့သင်ပြတ်တာကိုတလူတွေတော့မသူကကုသိုလ်ကိုနည်းနည်းမှမပြုဘူးတဲ့တလူတွေအာကုသိုလ်ကျတော့သိပြူတာပဲတဲ့အာကုသိုလ်ကျတော့သိပြူတာပဲတဲ့သို့သောဖခင်နဲ့တွေ့လို့ရှင်လည်းဖခင်ဆုံးလည်းချက်ချင်းပန်လိုက်တယ်တလူတွေအဲ့တော့ဖရရတွေပြန်မြင်တမ်းမြင်တမ်းမြင်များနဲ့တွေ့လို့တော့ကောင်ခန္ဓာချုပ်ငြိမ့်ယုံသိနေတစ္ဆာတဲ့ဟောကြားဆုံးလဲအယိုးကြီးအေးကြောက်ကြောက်အခန္ဓာသက်မငဲမဲ့ကွာပါနဲ့အတိကြီးအထုတ်တယ်တဲ့ဒါပေမဲ့ဒီပုဂ္ဂိုလ်အပြစ်တော်လည်းကြီးတယ်နိဗ္ဗာန်နဲ့တော့ညီတယ်ခင်ဗျားတို့ဘယ်မျိုးတွေကပါကြမလဲနှစ်မျိုးတစ်မျိုးမျိုးပါတယ်နော်ဘုရားဘာသာမှသတ္တရာတိအယူများသည်ဘာသာကြဘာသာမှတဲ့ဥစ္စရာတိအယူများသည်အကြောင်းမို့လေဖုန်းတို့ရှိုးတရားပေါ်ကြရင်ကျေးဇူးရှင်ဝီဝူဆရာတော်ဖိတ်ဇာတိချက်ကျွေးအင်းချင်းမဲ့ကမ္မထာနိုင်ကိုနှစ်စဉ်ရောက်တော့မှသွားပြီးတကားပူဇော်လေးရှိတယ်ဆရာတော်ဖိတ်တရင်သုံးသွားတဲ့ခန္ဓာကိုယ်ကြီးကြောင်းတော်တွေမှာဖုန်းတို့လည်းအဲ့တဏ္ဍာရီလောက်ဖြစ်တယ်သူ့ပေါင်းပြီးကလာတရားထိုင်ပူဇော်ခဲ့ကြတာပေါ့အဲ့ဒီမှာတခါတော့လေရောက်သွားတော့ကနေဒါလူမျိုးတွေလို့ပြောတာပဲအမျိုးသားမျိုးနဲ့အမျိုးသမီးတယောက်တခါတော့အယုတ်တွေကြာနေပဲထိုင်နေကြတာဖုန်းကြီးလိုက်ဖို့တဲ့ဥစဉ်မိတ်ကြဘယ်ရှင်ကထိုင်တာလဲလို့မင်းနဲ့ဆိုးကြထိုင်နာဆရာတော်တဲ့သူတို့ဖုန်းတို့ရောက်တော့17နိုင်ခွာတော့17နိုင်ခွာလောက်ရှိနေပြီသူတို့ဒီကြောက်ရွံ့တွေတိုင်းပဲတကယ်ရုပ်တွေကြာနေပဲအဲ့သူတို့ဒီအဲ့တော့ဘာသာကြဘာသာမှတဲ့တကယ်ဘာသာသိဘာသာမှပြည့်တော်တရားတော်ကိုနားလေတယ်တရားတော်ကိုလက်လွတ်မခံတော့ဘူးသူတို့ဒီအဲ့တော့ဗုဒ္ဓဘာသာတွေကတရားဈေးပေါ်ပေါ်နဲ့နားကြနေရတော့စားပေါ့နေကြတာကိုအဲ့တော့အသေးကြီးအားထုတ်ကဘလောက်တော့အားပေါင်းအားချောင်းတိုက်တွန်းနေပဲလေနောက်ကတော့တွန်းနေရတယ်တွန်းတော့ကညွှေ့တာမဟုတ်ဘူးမညွှေ့တဲ့ပြီနောက်ပြန်မြင်မှာကန်းကန်လာသေးတယ်ဒီလိုတွေတွန်းတဲ့ဘုန်းကြီးကနောက်ပက်လက်လံပက်လက်လံပြန်ပြန်လဲတော့မလို့ဖြစ်ဖြစ်နေတာဒီလိုတွေဒါမို့ကြီးလို့ရင်လေဒီဆရာတို့ဖျိုင်းမြတ်တွက်ကင်းချပြထားတာပေါ့အဲ့တော့တထောင်လို့အသေးကြီးအထုတဲ့တန်ရတွင်းကဗုဒ္ဓဘာသာတွေရှိမယ်ဆိုရင်တဲ့သုံးလေးရတော့ပေါ့ပြောင်းပါမယ်တဲ့ဒီလိုတွေအဲ့တော့တရားလို့အသေးခံပြီးတော့အထုရတဲ့အဲ့တော့ယောဂီအာသာနီတွေပေါ့မယ်ဆိုရင်တဲ့သုံးလေးတည်းတော့ပေါ့မြောက်မှာပဲတဲ့ဒီနေ့ချိန်ကခင်ဗျားတို့ဘယ်လောက်ပြောင်းရှားသလဲဘယ်မှာရန်နာတဲ့ဘယ်မှာရန်တဲ့ဘယ်မှာကြာဘူးလို့ဘယ်မှာကြာဘူးသေးသလဲပဲမှမကြာဘူးတော့ဘူးဟိုမှာဗောဓိမြတ်ဆရာတော်ကြီးတဲ့တပါပဲဟိုဗမောက်နယ်ပဲတမှာအခုရွှေနေတော့မှာသတင်းဆုံးအားထုတ်နေတာသူ့ဘောတော့အသေးကြီးအားထုတ်တာကိုပြည်သက်လည်းအတွေ့မခံဘူးလေခင်ဗျားတို့လောကုတ်ချက်သွားဖူးခြင်းလို့မရဘူးသူကမှနှစ်ချက်ဖုန်းကြီးကိုကျင်းကျင်းဖုန်းကြီးကနှစ်မျိုးလှူပါတဲ့အလှူခံရတာကနံပါတ်၁ကမလာရတဲ့နံပါတ်၁ကမလှူရတဲ့လာလဲမလာရလို့လှူလဲမလှူရဘူးတဲ့ဒီနှမျိုးသူ့ကိုကျင်းကျင်းလှူပါတဲ့ကဲပိဋကကြောက်တယ်ပိဋကရှောင်တယ်ဖုန်းကြီးတို့ကပိဋကတဲ့တူဟောနေရတာအဲ့ဒါဒကမတယောက်ကရှောက်ဘူးတဲ့အဲ့တော့တဲ့မဟာဗုဒ္ဓမြတ်ဆရာတော်ကြီးကပိဋကရှောင်ပြီးကလာတပားတဲ့တောတဲ့တောင်းနဲ့အာထုနာအရှင်ဘုရားတို့ကြီးကဟောတယ်ပြောလဲနဲ့ဘယ်လိုဖြစ်နေကြဘယ်လိုကွာချနေကြသလဲတဲ့ဒီလိုတွေမေးဘူးတဲ့အေး तू ကပိစိကဗုဒ္ဓလိုပုဂ္ဂိုလ်မျိုးဟာလို့ငါတို့ကတပ်ပညုဘုရားလိုပုဂ္ဂိုလ်မျိုးဟာလို့ပိစိကဗုဒ္ဓကြတကူတော့နိဗ္ဗာန်ကြွသွားတဲ့အလုံးကအထုတ်သွားတာကိုဘုရားကြတော့
သူလည်းအထုတ်တယ်နောက်လည်းအတွဲလေးလည်းဆွဲခေါ်သွားတယ်အဲဘုန်းတော်တပည့်သားမြည်တွေတို့ဘုရားကိုရမြတ်ကြီးကကိုကြီးလည်းမလို့သူကြီးလည်းမလို့ဘုရားဘုရားကစည်ရင်နဲ့မထည့်ပါဘူးတပည့်သားမြည်တော့စည်ရင်နဲ့မှမထည့်ပါဘူးဒီလိုတွေကိုကြီးတော့ဘာမှမမလို့အများကြီးတွေကြွဆောင်တာဘုရားကအဲချီချိုးခြင်းမရှိပါဘူးကိုကြီးမှမပြီးသေးမှအများကြီးရှောက်ပြီးတော့ကြွဆောင်နေတာပါမအကျိုးမပြအချင်းကြီးတဲ့အချင်းကြီးတော့ယဟန်ပေါ့ဒီလိုတွေဘုရားသဘောမကျဘူးအဲ့တော့အများကြီးတော့လည်းမလုပ်ဘူးကိုကြီးကိုကျိုးသားနေတာဘုရားကသဘောတော့ကြားတယ်တာရုတော့မခေါ်ဘူးတာရုတော့မခေါ်သေးဘူးအများကြီးလည်းကြွဆောင်နေကိုကြီးလည်းကျိုးသားတယ်တိတ်တာရုခေါ်တာပဲငါဘုရားအတုလိုက်နိုင်ပါပဲရဲ့ငါဘုရားတပည့်သားမြည်ပြီးသားပါပဲရဲ့ဒီလိုတွေဓမ္မရှင်ဘုံနာမတေဓမ္မဂရိကအေဒီတဲ့ဓမ္မဂရိကရံအေဒီတဲ့ရတော့ရှင်ဘုံနာမတေနဲ့တွေ့ဘုရားကခရစ်မတ်ဆန်ချီးကျူးလို့မဝနိုင်ဘူးမင်းတို့တပည့်သားမြည်ညံ့ရင်ကွာငါဖះသားနဲ့ဘယ်လောက်ကျေးဇူးများလိုက်မလဲဟာဒီလိုတွေအဲ့တော့ချစ်သားရောက်နေတာငါဖះရောက်ရပြီးတကယ်လို့ရောက်နေပြီးတကယ်လို့ရှင်ဘုံနာမတေဟောလိုက်အနည်းဆုံးသောတာပန်ဆိုထားတာကိုညီတော်အာနန္ဒသောတာပန်တည်တာဘုရားဟုတ်လို့တည်တာမဟုတ်ဘူးအဲ့ရှင်ဘုံနာမတေဟောလို့သောတာပန်တည်တာဒီလိုတွေဒါမို့တရားကိုရေးကိုလည်းအထုတ်တယ်အတ္တဟိတပေါ့အများကြီးကိုလည်းရွက်ဆောင်တယ်ပရဟိတပေါ့အတ္တဟိတပရဟိတနှစ်မျိုးရွက်ဆောင်တဲ့ပုဂ္ဂိုလ်ဖယကသိတ်သာရုခေါ်သည်တော့ပရဟိတလောကထဲမှာဖယဟာစံနမူလာပြပုဂ္ဂိုလ်သူပုဂ္ဂိုလ်များကြီးပေါ့ဒီလိုတွေအဲ့တော့ဘုန်းကြီးတို့ကအထုတ်ရင်ဟောဟောရင်အထုတ်ဒီတိုင်းအလုံးလုံးနေရတာကိုကြီးလို့ရှင်ဆရာတို့ပြန်များလဲဒီဒီဘောပါပဲဘယ်တော့တဲ့တောင်းတမှာတကူတော်တွေအထုတ်နေလို့တော့ရထွက်တယ်လို့မရှိပါဘူးသူတို့ဟောရင်လည်းအထုအထုရင်လည်းဟောသွားဟောသွားတာပဲသူတို့နဲ့ပေါက်မြောက်သွားတာပဲဖုန်းတို့လည်းဒီလမ်းတွေလိုက်နေတာပေါ့သူတို့ဒီဟိုပုဂ္ဂိုလ်ကြီးကြတော့မဟာဗောဓိမြတ်ဆရာတို့ကြောက်လဲတကူတော့အထုနေတာပေါ့ဘယ်သူမှအတွေ့မခံဘူးပေါ့ပိစိကဗုဒ္ဓဆိုဒီတိုင်းပဲကြံ့ကြုတ်ပါမှာတချောင်းသာဒီသူတို့ဒီရှည်သွားနောက်လိုက်တိုင်းမြန်မလို့ကြံ့ကြုတ်ပါမှာတချောင်းသာဒီချောင်းခါပေါ်နေတကူနေပြင်တော်ဒီဝင်ခိုးချမှာဘူးဤအဲ့လိုဒီအဲ့ပြည့်တဲ့ဒရွိနေသူကမသွားခြင်းပေါ့တကူတော့ပဲနေပါလွတ်လွတ်ကျွတ်ကျွတ်သွားခြင်းနဲ့ပေါ့ဖုန်းတို့တော့အတွက်လိုက်ခြင်းနဲ့အခါဆွဲခေါ်သွားခြင်းတာပေါ့ကိုသိလို့သိနေခြင်းတာကိုကိုတလောက်ကလေးသိလာတဲ့တော့အတော်တန်ကားတာနေပြီအော်ဒါမှမရှိတာလည်းမသိတာခက်တဲ့သက်ကအတော်တာသွားတယ်မရှိတာကရှာဖားလို့ရတယ်နောက်ပြန်သူရှာဖားရှာမစားနိုင်တဲ့ဘောဆိုတောင်းစားလို့ရတယ်ငါတော့မသေးဘူးမသိတာကြတော့ကြက်ကြမသိလေးလေးကြက်ကြအပေတွင်နဲ့လေးလေးကြက်ကြမသိလေးလေးကြက်ကြအပဲတွင်နဲ့လေးလေးကြောင်သက်ရှည်ဒီဗမာပြည်မှာမြို့ဗလာဗုဒ္ဓဘာသာကြောင်သက်ရှည်တယ်အများကြီးပဲဒီလိုဒီဖုန်းတို့တော်ကြောင့်ခေါ်သက်ခံရွာလေးဆိုရင်ဘာမှမသိဘူးဖုန်းတို့တော်ကြောင့်မလုပ်ဘူးတဲ့လူရုပ်လည်းမရှိသလောက်ပဲဖုန်းတို့ဘာတရားတွေအာထုတ်နေမှလည်းသိမှမသာဘူးလူတွေလူတွေကိုဘာတရားတွေဟောနေဆိုလည်းသူတို့သဘောသိလည်းမှမသာဘူးဒီလိုဒီအဲ့တော့ဟောလို့ပြောလို့လည်းမရဘူးဖုန်းကြောင့်ဟောဟောကြည့်တယ်မင်းတို့လူအောင်ကြလို့အပေမြောက်ဘူးကွာဘာပဲအတိအောက်ကြအပေရောက်မှာအဲ့တော့တည်တည်တိတဲ့တရားဖရာအတိတွေကိုသိခွင့်ရတာတိအောင်တော့ကြိုးစားချဒီလိုဒီမင်းတို့စကားမမဲ့ပြောဟာအခမဲ့တွင်ပေးမယ်ဒီလိုဒီတရားအောင်မှမလာဘူးဒီလိုဒီအဲ့တော့ဘုန်းကြီးရှိတော့ပြန်မပြောရတော့ငြိမ့်နေကြတာဗောဒီလိုဒီနောက်ကနေသားလေးပါလေးလှုပ်လှုပ်ရတယ်မမြင်ရင်ခိုးနေတယ်နားနေတယ်မြင်မှကြပြာကြာထလောက်ကြတယ်သူတို့စေတနာတွေကဒီလိုဒီအဲ့တော့ဘုံညာစုတာဗောနင်းတို့ဘာမှမသိဘူးတကားလဲအပေမျိုးတွေပါလူပြည်လေလာတာဘုံညာပြောတော့သူတို့ချင်းကြတော့သူ့ဆရာတွေပြောတော့ဟုတ်မှာဘောမဟုတ်တော့ဗောတို့လည်းမနေမနေဆုံးလောင်းနေရပဲလို့ပြောတယ်အဲဆုံးလောင်းတာကကုသိုလ်တွေအရသာယူနေကြတာဘုံညာသူတို့ရွာလေးချီးမြှောက်သွားမြန်နှစ်လားတော့ဆုံးခံကြွားဘူးတယ်နှစ်လားတော့ဆုံးခံကြွားဘူးတော့ကျန်းတဲ့ရွာတွေရင်ဟိုအစိုးကြွလို့ရတယ်သူတို့ရွာကြတော့မရဘူးအဲ့တော့ရှောက်ထားတော့ဆရာတော့တပည့်တို့ရွာတော့ခွန်နိုင်တော့မကြွားပါဖြစ်ရတယ်ဟာဘာပြုတ်လဲလို့နေမြင့်တာပေါ့ဆိုတော့အဲ့ကြမှာအဲ့ရထားတာတဲ့အဲ့လိုဒီအဲ့ဒါနဲ့ဘုန်းကြီးအိမ်ပိုင်းချပြီးတော့ကြွတယ်ဒီဒီဒီအိမ်မှာဆုံးရရင်ဒီနေရာမှာပဲရတယ်နေရာပြောင်းလည်းမရှိဘူးနောက်ရက်လည်းဒီနေရာမှာပဲရတယ်ဘယ်နေ့ကြကြဒီနေရာမှာပဲရတယ်နေရာပြောင်းလည်းမရှိဘူးဒီလိုဒီတဲ့အိမ်သွားလဲဒီတိုင်းမှာအမိုက်ပုံလေးနဲ့ဘေးကခွေးချီးသေးတဲ့ဆုံးလောင်းမလို့ထိုင်တော့ကြတော့သေးတယ်လူတွေတပတ်လောက်ကြာတော့ဘုန်းကြီးသူ့ငေါက်ထားကြတာပေါ့မင်းတို့ဘာမှမသိဘူးငါနေတဲ့ဆုံးခံကြွားတာဒီနေ့ငါပုံနေရအပြောင်းလဲပြီးရနေတာတန်ရှင်းလည်းပဲလှုပ်ထားကောင်းမှာဘာမှမသိဘူးသူ့ထားကြတော့နောက်တည့်ကျတော့တန်ရှင်းတတ်တယ်ဝိုင်းဝိုင်းကလေး
ပြန်ပြန်ကြည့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 ်ပြန်မှလှည့်လှည့်ကျင်ထားပါလားမဟုတ်ဘူးဘဝငကလေးတပားတာလေးပေါ့ဟိုတပားဟိုအများကြီးလာပြီးတော့ဆုံးခါမှာမနာမလိုသလိုပဲနော်ဒီလိုကြီးအော်မရှိတာတည်းမသိတာခက်တဲ့စကားအတော်ဒါပါတယ်ကိုလို့တော့မသိတဲ့ဘုကိုသိအောင်ပြောပြီးလို့မရဘူးဒီလိုကြီးအဲ့တော့ခမည်းတော်ကျတော့သိနိုင်တဲ့အစွမ်းစားနဲ့ပြည့်စုံနေကြတာဖះဆုံးမနဲ့ထိုက်တန်နေကြတာတော့သူတို့တွေကြတော့အော်ဖះဆုံးမနဲ့ထိုက်တန်တဲ့ထဲမှာမပါကြပဲကိုလို့လူပြည်အလင်လာကြတဲ့နဲ့ဒူးလိုက်တာလို့ဒီလိုကြီးကုသိုလ်တာဒီလိုကြီးအားနေတာအကုသိုလ်ကြတော့မရှောင်ဘူးကြောက်တွင်းတူးသွားတယ်လွယ်ထဲမှာလေးခွပါတယ်အဲငုံတွေလည်းပြစ်တာပဲခါတွေလည်းပြစ်တာပဲဟုတ်တော့ကြောင်းဝကျင်မှာခါထောင်းတာလည်းသူတို့ပဲကြက်ထောင်းတာလည်းသူတို့ပဲကြီးထောင်းတာလည်းသူတို့ပဲဒီလိုကြီးဒီပုဂ္ဂိုလ်တွေဘယ်လိုလုပ်ပြီးတော့လူဖြစ်ရကျွန်းနှမတယ်လေသူတို့ကြောက်စရာကောင်းတဲ့ဘဝတဏ္ဍာကချော့ထားတာသူတို့ဘဝလည်းတော့သူတို့ပြောလို့တခါတည်းဆိုင်ရလေးနဲ့သီးနေရတာကိုဘုံရင်းတို့လေဟလို့တခါတည်းဒီလိုကြီးဟောဒါမို့မသိတဲ့ပုဂ္ဂိုလ်များဘယ်လိုမှပြောလို့ဟောလို့မရနိုင်ပါဘူးလားလို့ဒီလိုပဲသဘောပေါက်တာဘောကြတော့ပြောမဲ့ပုဂ္ဂိုလ်ကလက်မှန်ချယူရတာပေါ့ဟိုဖះလည်းနောက်ဆုံးကဲ့တင်လို့မရတဲ့ဆုံးမလို့မရတဲ့တတ္တဝါကြောင့်ဖះလည်းကိန့်တိကရုံးမိငါဖះမြည်စို့တတ်နေတော့အာနီးတော့ဒီနေ့နဲ့ပြိနေမှာပြူသွားတာဘုရားလည်းကိန့်တိကရုံးမိဘာတတ်နိုင်မလဲပေါ့ဒီလိုကြီးအဲ့တော့ဖះကအနန္တအတုမရှိကိုတော်ကြီးဆိုမလဲဖះမတတ်နေတဲ့ဟာတွေအများကြီးကြံရတာဒီလိုတော့ဘာပေါက်ထားပါအဲ့ဒါတွေများပြောနေအချင်းကနဲ့နဲ့လာပြီနော်အဲ့ဒါအဝိဒ္ဒါသင်္ခါရဒါကပြစ္ဆုတ်ဘံကာလမှာအကျိုးပညာတဲ့ခန္ဓာ၅ပါးဘယ်လိုလဲစိတ်စေတသိက်ရုပ်တွေပေါ့စိတ်ကဝိညာဉ်နဲ့ခန္ဓာဝေဒနာစေတသိက်တင်ညာစေတသိက်သင်္ခါရစေတသိက်ကစေတသိက်ခန္ဓာ၃ပါးနာမခန္ဓာ၄ပါးဘုံညာခွဲပြောထားတာပါနောက်ရုပ်ကအဲဒီကရုပ်ခန္ဓာပေါ့ဒီအကြောင်းတရားတွေကအဝိဇ္ဇာသင်္ခါရပေါ့ဒီလိုဒီတပည့်ယခုလည်းရှိပြိဿုပံခန္ဓာသည်လူနေပြီးသောတိတ်ကာလတုန်းကအဝိဇ္ဇာသင်္ခါရတို့ကအတိတ်ကြောင့်တရားနှစ်ပါးအထုကလို့ယခုဖြစ်စေပြိဿုပံကာလမှာပြိဿုပံကျွတ်တော်လာပြန်တဲ့ခန္ဓာကကျူပိနေတာဒါဖြစ်ပေါ်လာတော့ဇာတိလို့ခေါ်တယ်ဖြစ်ပေါ်လာဇာတိလို့ခေါ်တယ်သို့သောဒီခန္ဓာကိုဖြစ်နေတဲ့ဒီအကြောင်းတရားတွေအထုကတဲ့အဟောင်းခန္ဓာ၅ပါးတော့ခုရှိသေးလားရှိပါဘူးမရှိတော့ဘယ်ရောက်သွားပါလဲချုပ်ပြဲခဲ့ပြီကွယ်လွန်ခဲ့ပြီတည်ကြည်ခဲ့ပြီဒုမျိုးပြရမယ်နော်ချုပ်ပြဲခဲ့ပြီ၊ကွယ်လွန်ခဲ့ပြီ၊တည်ကြည်ခဲ့ပြီ၊ခိုင်မြဲလို့လားမခိုင်မြဲလို့လားခိုင်မြဲပါဘူး။ဘယ်သူတွေချုပ်ပြဲတည်ကြည်ခဲ့တယ်လို့တော့စိတ်တွေ၊စေတသိက်တွေ၊ရုပ်တွေဒီလိုတွေချုပ်ခဲ့တယ်ဆိုတော့ဘုံညာခွက်ကလေးပေါက်ပြထားတယ်နော်။ဒီလိုတွေအဲ့တော့လူနေပြီးသားတွေကတော့အဝိဇ္ဇာသင်္ခါရတွေဆိုတော့အတိတ်ကြောင့်နေရာနဲ့ပါအထုတ်ခဲ့တဲ့ဟောင်းခန္ဓာ၅ပါးခုတော့ရှိသေးလားရှိပါဘူးခင်ဗျာ။ဘယ်ရောက်ပါလဲချုပ်ပြဲခဲ့ပြီ၊ကွယ်လွန်ခဲ့ပြီ၊တည်ကြည်ခဲ့ပြီ၊ခိုင်မြဲလို့လားမခိုင်မြဲလို့လားခိုင်မြဲပါခင်ဗျာမခိုင်မြဲတဲ့သဘောကြီးတော့အတိတ်ကြောင့်တရားနာပါအထုခဲ့တဲ့ဟောင်းခန္ဓာ၅ပါးချုပ်ပြဲကွယ်လွန်တည်ကြည်ခဲ့တဲ့သဘောကြောင့်ခိုင်နေမြဲတယ်လို့ယူမတဲ့ဗာဒိတိပြောမလဲတတ္တတာဒိတိပြုတ်သည်သို့သောဟောင်းခန္ဓာ၅ပါးသည်မခိုင်မြဲတဲ့သဘောကြီးလို့ချုပ်ပြဲကွယ်လွန်တည်ကြည်ခဲ့ရညာတော့လေတီးပြီးတော့ပြတ်ထွားသွားလားသူချုပ်ပြဲတည်ဘောဝင်သွားတယ်နာမသူနဲ့အလားတူနောက်တော့အတိတ်ခန္ဓာတင်ရပေါ်သေးဘူးကြီးအဝိဇ္ဇာသင်္ခါရာတိသောအကြောင်းမျိုးစီအပြင်ခြေသေးပြုထားခဲ့သေးသလားတတိပြီးတော့ပြတ်ထွားသွားတာမဟုတ်လားသဘောကြောင့်သင်ပြတ်တာပါပဲလို့ယူမတဲ့ဗာဒိတိပြောမလဲဥစ္စေရာတိပြောပါဗျာဥစ္စေရာတိတွေပြုတ်တယ်ဒါအကြောင်းခန္ဓာအဟောင်းခန္ဓာအတိတ်ခန္ဓာအပြက်ခန္ဓာပဲကနေဒီတိပြုတ်ပါနေတဲ့နည်းလို့အောင်မိထားပါယခုဘယ်ကာလမှာဘယ်ခန္ဓာနဲ့မြတ်တူနေကြပါလိမ့်မယ်ဒီကုပိစေပိစုပံကလာမှာပိစုပံကျွတ်တော်လာပြန်တဲ့အတူနေရတဲ့အတိတ်ခန္ဓာ၅ပါးရတဲ့အလူလူပေါ်လာလားချုပ်ပြက်ကွယ်လွန်ပြီးပြတဲ့ဟောင်းခန္ဓာ၅ပါးရအကြောင်းမကင်သောအပြင်ပေါ်ရတဲ့ဂျိုတရားတွေလားကွယ်လွန်ပြီးပြတဲ့ဟောင်းခန္ဓာ၅ပါးနဲ့ပိစုပံကလာမှာအတူညာအတိတ်ခန္ဓာ၅ပါးတို့သည်ကြောင်းကျွတ်ပြန်ပြတ်နေသလားကြောင်းကျွတ်ပြန်ဆက်နေသလားကြောင်းကျွတ်ဆက်နေသောဘောကြောင့်ကြောင်းကျွတ်ပြတ်တာပါပဲလို့ယူမတဲ့ဗာဒိတွေပြောမလဲဟုတ်စေရတဲ့ပြုတ်တယ်သို့သောပိဿုဘံကာလမှာအတူနေကြတဲ့အတိတ်ခန္ဓာနောက်ကိုတော့ချုပ်ပြက်ကွယ်လွန်ပြီဖြစ်တဲ့ဟောင်းခန္ဓာ၅ပါးသည်တဇိုတတိတတုတတိတပိုင်းတစတမုံတမွားလိုက်လာနိုင်ပါသလားလိုက်လာနိုင်ပါဘူးခုလာနိုင်ပါသလားလိုက်လာနိုင်ပါဘူးရွှေ့လာနိုင်ပါသလားလိုက်လာနိုင်ပါဘူးပြောင်းလာနိုင်ပါသလားလိုက်လာနိုင်ပါဘူးဒ
ဒီအသိခန္ဓာတော့ဆိုဘယ်အဟောင်းခန္ဓာမှာမလိုက်ပါနိုင်တဲ့သဘောကြရင်ခန္ဓာလိုက်နာပါပါလို့ယူမှားတဲ့ဗာဒိတွေပြောမလဲအဲဒါခင်ဗျားတို့ခန္ဓာဟိုနှစ်ကားလားနဲ့တွဲဆက်ပြီးဒီကလားတတ္တရာတွေနဲ့ဥစ္စရာတွေဖြုတ်ပြတဲ့နည်းလို့အောင်းမိထားပါဒီမြဲမမြဲလို့လည်းပြည့်ရတာပေါ့မပြတ်လို့လည်းဖြစ်ရတာပေါ့ဒီလိုတွေဒါပေမဲ့ဒီမျိုးစိတ်ဒီဟောင်းခန္ဓာငါးပါးဒီမခံမြင်မဲ့တဲ့သဘောကြီးလို့ဖြုတ်ပြဲကိုယ်လုံးတည်ကြီးရညာလို့လဲဒီမှာမျိုးစိတ်ကချထားခဲ့သေးတာဘယ်သူကချတယ်မျိုးစိတ်ခန္ဓာကချတယ်မျိုးစိတ်ခန္ဓာမျိုးစိတ်ခန္ဓာဘဏ္ဍပကချတယ်မျိုးစိတ်ငါးပါးသောခန္ဓာချတယ်မျိုးစိတ်ငါးပါးမျိုးစိတ်ငါးပါးမျိုးစိတ်ကဖြစ်သေးတဲ့ခန္ဓာငါးပါးသောခန္ဓာဒီလိုမိတာပါဒါပေမဲ့မမြဲလို့လဲပြက်သည်မပြတ်လို့လဲဖြစ်သည်ဒီလိုမိတာပါသို့သောမျိုးစိတ်ချရတဲ့ဟောင်းခန္ဓာကတော့အခုရှိသေးလားရှိတော့ပါဘုရားဘယ်ရောက်ပါမလဲတည်ပြီးတဲ့ခန္ဓာကကြားတဲ့မျိုးစီအပေမျိုးစီအပေမျိုးစီကဖြစ်စေတဲ့ခန္ဓာပေပြနေတဲ့ခန္ဓာဘာလို့နေတဲ့ခန္ဓာပေပြနေတဲ့ခန္ဓာပါဘုရားဒီလိုမေးဒါပါခမရတာမျိုးကြီးဆိုကြီးဒီလိုခုံယူဘုံဝင်မြင့်နေမနေရတဲ့နော်အကုန်လုံးတက်လောကလို့အသေးမျိုးတွေပဲအကုန်လုံးတက်လောကလို့အသေးမျိုးတွေပဲတန်တရာထဲမှာဘယ်လိုပုံကိုယ်နေရှိအသေးမျိုးတွေပဲရှိဒီလိုဒါအသေးမျိုးတွေကျင်လေတဲ့နေရာကိုတန်တရာလို့ခေါ်သည်အသေးမျိုးတွေကျင်လဲတဲ့နေရာကိုတန်တရာလို့ခေါ်သည်ပုံစံသာပြောင်းမယ်ပေဘွဲကပုံစံမပြောင်းဘူးလူပုံစံနဲ့ပေမယ်နတ်ပုံစံနဲ့ပေမယ်ပြမပုံစံနဲ့ပေမယ်ပုံစံသာပြောင်းတယ်ပေဘွဲကမပြောင်းဘူးဒါပေမဲ့အသေးမျိုးတွေနေရထိုင်ကြတဲ့နေရာကိုတန်တရာလို့ခေါ်သည်ဒီလိုပေါက်ထားပါဒါပေမဲ့အသေးနေပေထဲမှာပျော်ပါးမွေးတောင်နေကြမယ်ဆိုရင်မတ်တရားမှာပြီးနေမှာဘယ်တော့ခါရောက်ကြမြင်တော့မတယ်လေဒီလိုမေးတာပါဒါပေမဲ့အသေးနေပေတဲ့ကထွက်ပါမှထွက်မြောက်ကြောင်တရားအထုပ်ပါမှမတ္တိယပြိနိဗ္ဗာန်ရောက်ကြမှာပေါ့မင်းအသေးနေပေတဲ့မှာပျော်ပါနေကြမယ်ဆိုရင်ဘယ်လိုလုပ်ပြီးလဲမတ္တိမတ္တိယမှပြိနိဗ္ဗာန်ရောက်ကြမြင်တော့မဲတယ်လေတက်ဝိပဿနာဆိုတာကအသေးကိုမြင်အောင်အထောက်ရဝိပဿနာအဲ့ဒါကိုကျေရခြင်းမဟုတ်ဆရာတော်ပဲကြာအသေးကိုရှင်းတဲ့ရှုတာဝိပဿနာအသေးကိုရှင်းတဲ့ရှုတာဝိပဿနာအသေးမမြင်တော့အသေးကိုခင်ဗျားတို့အရှင်းထင်းနေကြတာကိုဖះကိုရမေကြီးမြင်တော်မူတော့ကိုရမေကြီးတော့မျက်တိတမိတ်တွေတပြဲမှာရုပ်ခန္ဓာဘောဂရေ9000ကျော်လောက်ဖြစ်လိုက်ပြက်လိုက်မွေးလိုက်သေးလိုက်နတ်ခန္ဓာကလည်းမျက်တိတမိတ်တွေတပြဲမှာဂရေ3000လောက်မွေးလိုက်သေးလိုက်ဖြစ်လိုက်သေးဖြစ်လိုက်ပြက်လိုက်မွေးလိုက်သေးလိုက်သလောက်ပြောမြင်တော်မူတာဒါဝိပဿနာကကိုယ်ခန္ဓာကအစမပြက်ဒရဇာပြနဲ့တခဏအသေးလေးတွေကိုမြင်သားကြောင့်မြင်ပါဝံအောင်ထွက်တာဝိပဿနာကိုယ်ခန္ဓာကအစမပြက်ဒရဇာပြနဲ့တခဏအသေးလေးတွေကိုမြင်သားကြောင့်မြင်ပါဝံအထုနေကြတဲ့အထုနေကြဖြစ်တဲ့ယောဂီပုဂ္ဂိုလ်ကြတော့တဘောအသေးပင်းနဲ့ရင်ဆိုင်တွေ့ရညာတယ်ဒီညာသမားတုံးလို့ရရှိပါမလားရှိပါပါဘုရားမင်းခုမှသေးလဲမလို့ငါလားဖြဲ့ချောင်းမနေနဲ့မင်းသေးနဲ့ငါမြင်ဘူးလားပြီးဆိုပြီးတကယ်သူဒီလိုသေမင်းကိုဟောက်ငေါက်ပြီးတကလားဘုရားနေကုန်ချောတော့အနိုင်နဲ့ပိုက်သွားတာပေါ့ဒီလိုဒီဒီလိုမှတရားတစ်ခါလေးမှကိုယ်ခန္ဓာကဆက်မပြတ်တက်သားပြနဲ့တခဏအသေးတို့မြင်ဖို့အထုထကြမရှိကဘာမှကတဘောအသေးပင်းနဲ့ရင်ဆိုင်တွေ့ရရကဲကြပေါင်းယူကြပေါင်းအဲတမာတော်ရေပိတ်မေးကြပေါင်းမကဲနိုင်ကြတော့မယူနိုင်ကြတော့ဘူးလားတရားလို့လို့ငှက်တောင်ကျွတ်သပွဲအဲပြရခတ်ပြီးတဲ့ကလားဘိုးကနေကုန်ချောတယ်ဘယ်လိုလုပ်ပြီးဒီကလားကောက်နေတော့မယ်လေဒီလိုဒီတောင်မခင်ဗျားတို့နေရည်တဲ့တေးပြီးကဘိုးအရေးကြီးသည်တောင်နေဘိုးကမရည်ဟာတေးဘိုးကသေးကြပြီသားနေဘိုးကမရည်ဟာတေးဘိုးကသေးကြပြီသားကြည်တန်းတမြန်မနေ့ကဟိုဒကမနော်အကောင့်ပဂရီပဲဆိုင်ကနေသွားနေတာပဲဒါလို့ဘယ်လိုဖြစ်သွားလဲမသိဘူးတော့နှစင်းတိုက်သလားမတိုက်သလားမသိဘူးသူတို့တခါဝုန်းမနေသူကလည်းမှောက်ခုံဖြစ်သွားတာမလုပ်တော့ဘူးပဲအဲ့ဒါပြန်မလဲလားပဲသေရင်ဘလို့တော့ချုပ်သွားတယ်ဆိုတာပဲဒါလို့ဒီကိုအကျိုးပေးတယ်လေဘယ်လိုလာမှမသိဘူးဒါလို့ဒီအဲ့တော့လောကကြီးအတော်ရိုင်းလာပြီဒါလို့ဒီယဉ်ကျေးမှုဆိုတာမကြမ်းတော့ဖြစ်သွားစိတ်ထားတယ်လေညံပြင်းလာကြပြီညံပြင်းမှန်ပါဦးလေဘေးမှာပေါ့နှစ်ပေါင်း50 60ရောယဉ်ကျေးသေးယဉ်ကျေးတဲ့တရားတွေအကုန်လုံးဖြည့်သီးခံထားရတာပဲဘလူတွေဖြစ်အောင်ဖန်တီးထားတာပဲဒီလိုဖြစ်ကြမှာပေါ့တော့ဘသူတရားပြည့်ပဲကိုတရားမပြည့်ဘူးလို့ရင်ဘသူတရားပြည့်ပဲကိုတရားမပြည့်ဘူးလို့ရင်ကိုကာကွယ်ကြမှာပါတော့တရားအကာကွယ်မှာလွဲ့ရခင်ဗျာတခြားအကာကွယ်ကြသိမရှားရဘူးတို့ဓမ္မဟဝေတဲ့ခရီးဓမ္မသားတွေတရားတော့လောဘတရားကပြန်ဆောင်ကြပြီးသားပါပဲအနေကင်းပေးရှင်ဝင်တရားကဆောင်ကြသွားပြီစောင်းနေပြေးလဲဖို့လဲတရားကကျေးဇူးပြုသွားပြီဘာမှပူစရာမလိုကျုံရင်ကြီးကြီးအထုပ်ဖို့ပဲလို့ဒီဒီလိုတွေဒါမို့လေတချို့ကဟိုသက္ကနာလာလာထုတ်တယ်အရှင်ဘုရားတို့ပြောတဲ့
ချိန်ပြတော့တက်တရားအထုပြီးတော့နင့်တိုက်တွန်းနေတဲ့အတရားကြီးလုံတော့တပည့်တို့ဘာပါစားမလဲတဲ့အစားနဲ့လဲနေရတာကိုတရားကကြွေးမှာပေါ့တရားကကြွေးမှာပေါ့ကြည်သာဇတ်တော်ကြီးဆေပေါ်တီမိဇတ်တော်တဲ့မှာကြည်သာ36ဆိုတော့လောပြည့်တာကြီးလူကြီးတော့တန့်ချီပြီးတော့ဂရေချီရှိနေမှာသူတို့ဒီနတ်မြမာတွေကကြွေးတာပေါ့တရားမင်းမိန်နဲ့ဝိသေကျုံနာသားကလာပြီးကနေတဲ့ထဲကအကုန်ပါတီပေးရတယ်စရတာတောက်စလူလေးသေးမရှိဟုတ်စရာခြုံတာလူလေးသေးမရှိအကုန်ဖမ်းသိပေးရသည်ခုဘာမှကြောင်းကြအဲပူပူပင်စရာမလိုဒီလူတွေအဲ့တော့တရားကယုံကြည်အားထုတ်ပါတရားကပြန်စောင့်ရှောက်မပါပဲတရားတော့ကာကွယ်နိုင်တဲ့တရားအချာမရှိဒီလူတွေတော့ဘယ်လိုပဲပေးရနေတယ်ကြုံရက်လာရညတယ်လေတရားကကိုယ်ပဲပါတရားကအာကိုထားပါဒီဘေးအန္တရာယ်ကလွန်မြောက်ပြီးသားပါပဲဒါမို့ကျေးဇူးတော်ရှင်ဆရာတော်ကြီးဟောကြားတဲ့တရားတွေကိုဒီမှာအိန္ဒြိယဘာဝနာတုတ်ထဲမှာဟောထားလိုက်တာကာစီတော်လည်းဖြစ်ပြတ်တာရှုနေတဲ့ဒီလိုတွေနောက်ပိတ်ဆိုလေရင်စည်းလို့လေမြန်စည်းလို့လေကနေလိုက်မြင်လိုက်ဖြစ်နေလေဖြစ်ပြတ်တာအထုံနေတဲ့ဒီလိုတွေဖြစ်ပြတ်အထုံနေဒီဖြစ်ပြတ်အထုံတဲ့ဒီမဲ့ခင်ကဖြစ်ပြတ်မြင်အောင်အထုံနေမဲ့ခင်ကအကုန်လုံးကာကွယ်ပေးထားတာဒီမဲ့ခင်ညာဒီအာကိုရာစီအဲ့ဒီအတနောနာတော့ကိုကိုအာကိုရမှာကိုကိုအာကိုရမှာဒီပိတ်သက်ကြုံသိ30ရှိတဲ့ဒီအတဘိုးကြီးအာကိုလို့အပုပ်ဆက်ကြီးအာကိုလို့ဘာကျေးဇူးများစီချိမလဲပေါ့ဒီသူတော်ကောင်းတရားအစ်စ်ဖြစ်တဲ့မဲ့ခင်ညာအာကိုနိုင်အောင်ကျိုးစားပါမှာမဲ့ခင်ညာဘယ်ရထွက်ဖြစ်ပြမြင်လို့ထွက်ဖြစ်ပြဘယ်မှာရှိခန္ဓာမှာရှိခမဲကြီးတို့ဘသူနဲ့ဒူနေအဒူနေတဲ့ခန္ဓာမှာရွှေရင်ငွေရှိတွေ့ရှိသလားဖြစ်ပြတည်တယ်ပါလားအဲ့အဲ့ဒါမြင်အောင်အထုတ်နေတာဒါဝိပဿနာသဘောပေါ့ဒီလူတွေဒါမှဝိပဿနာကသိမင်းနဲ့သိခင်ရတဲ့ခါမှာညံလဲတဲ့တောင်းနေတော့အထုတ်ထားတဲ့အထုတ်ထားပါမှာသိမင်းကတော့အကောင်းပြီးသားနော်ဟာဂျူလီဆရာမကောင်အကောင်းပြီးသားနော်အဲ့တော့သိမင်းနဲ့ရင်ဆိုင်မဲ့ခင်ရညံသမားကခြူနာဆိုင်ကုန်းလေးဖြစ်နေမဲ့ဆိုရင်ညံသမားကအောင်မွေးရသွားမလားသိမင်းကအောင်မွေးခံသွားမလားအဲ့သိမင်းကလက်ခမောင်းတွေပါဒီခါပြီးတော့အောင်မွေးခံသွားရင်အဲ့ကိုဂျိုးနေကြမှာနော်တဘောတချို့မဖြစ်သက်လို့လေဝိจิตတန်းကြီးလည်းအထုတ်တဲ့ပုံကောင်များတကယ်တေပေါက်တေဝါရတော့ကတေလောက်တဲ့ဝေဒနာတစ်ချက်ပြင့်တော့သာစောက်တက်လာတဲ့ခါကျတော့ချူလို့မရဘူးတဲ့ဒီလိုကြီးဘေးကဘယ်လိုပင်တတိပေးပြီးတိုက်တွန်းနေပြီမလဲချူလို့မရဘူးတဲ့ဒီလိုကြီးအဲ့ဒါကျတော့ဘယ်လိုလုပ်ကောင်းနိုင်တော့မလဲလေကျုပ်တင်ပြင်ဆင်ထားပါမှာတဘောခန္ဓာမှရင်မမြဲတဲ့ခါမြဲတဲ့ခါတော့လောကဓမ္မမရှိပါဘူး30ဘုံ30ဘုံမမြဲတဲ့နေရာ30ဘုံလို့ခေါ်သည်တန်တရာလို့ခေါ်သည်တော့ပြည့်ချင်းတရားတွေမြဲတဲ့နေရာတန်တရာလို့ခေါ်သည်မပြည့်ချင်းတရားတွေမြဲတဲ့နေရာကိုနိဗ္ဗာန်လို့ခေါ်သည်အဲ့ဒါလေးမှတ်ထားပါပြည့်ချင်းတရားသဘောတွေမြဲတဲ့နေရာကိုတန်တရာလို့ခေါ်သည်ခန္ဓာလို့ခေါ်သည်မပြည့်ချင်းသဘောတွေမြဲတဲ့နေရာကိုနိဗ္ဗာန်လို့ခေါ်သည်တော့မပြည့်တဲ့နိဗ္ဗာန်ရောက်ရင်ပြည့်တဲ့နေရာထဲမှာမမွေ့လျော်တဲ့အလုံးအထုပ်ပါမှာတို့ဘုရားကိုယ်တော်မြတ်ကြီးကခန္ဓာဘာယုံတယ်ကမလူချင်းညီးခွေးတဲ့ညာပေါင်းအထုံးမယောဂီခင်ဗျားတို့အထုံးလိုက်ကြတာမလူချင်းညီးခွေးတဲ့ညာနေမြတ်ဇိုးသိနေမြတ်ပေါ်ဘူးကြပါသလားဟောတိုင်မြင်ထားကြသလားဒီစကိုင်းတော်เจ้าကဘုန်းကြီးကမိကျင်နာမယ်တို့ကမဖြေကြဘဲနဲ့အသားလေးတိတ်တိတ်လေးနေကြသလိုတိုင်မြင်များထားကြသလားမသိပါဘူးဗျာဟုတ်ကြသလားဟုတ်ပါဘူးဗျာဟုတ်ပါဖြစ်လို့ညင်နေမဟုတ်ရင်ဘာဖြစ်လို့ညင်နေမဖြစ်ကြလို့အိုက်တဲ့နဲ့စတိုင်းပေးနေကြလေသလားနိဗ္ဗာန်ကြောက်တဲ့နာရနာခာနေကြပြီလားလူမိုက်နိဗ္ဗာန်မကြိုက်ဆိုတာတာကိုဒီလိုဒီအဲ့တော့ခင်ဗျားတို့တသက်တာဒီဥစ္စရာဒီကအကျက်ပြန့်လေဒါပေမဲ့လောကလူသုံးဆွဲနေကြတော့ကတည်သွားရှားပြီးတည်လဲတည်တယ်သွားလဲသွားတယ်ဆိုတော့ပြတ်တဲ့သဘောပါသေးလားပါပါဘူးတသက်တာဒီမလွတ်တဲ့အတန်တွေဘဝတစ်ပတ်ပြောင်းသွားလေတော့ကြည့်ရကြတော့လေဒီတိုင်းကြားဘူးကြမှာပဲเนาะဘဝတစ်ပါးပြောင်းသွားလေဆိုတော့ဒီလောင်အင်းချင်းဒီလောင်အင်းဟောင်းထဲမှာမနေကြလို့လောင်အင်းတွေကိုပြောင်းသွားပြီးတကယ်ဆိုတက်တည်ရွေးနေလမ်းအောင်လောင်အင်းပြောင်းသွားတဲ့သဘောမျိုးပေါ့ပြတ်တဲ့သဘောမပါဘူးတသရာတိအတန်လေးတလူနောက်တော့ဘဝကူးကောင်းပါသေးတဲ့ဘဝလေးကကူးသွားတယ်ဆိုတော့ခွေးလေးရေးလဲကူးသွားလို့ကူးသွားတယ်ဆိုတော့ပြတ်တဲ့သဘောပါသေးလားပါပါဘူးအဲအဲ့ဒီယူတွေဖြောက်ပေးကြပါဘေခန္ဓာမှမြဲတဲ့ခန္ဓာတော့သုံးလောကထဲမှာမရှိပါဘူးတော်မမြဲတဲ့နေရာဌာနလိုအပြတ်တစ်ထောက်စာမြတ်30ဘုံတည်းမှာဘယ်နေရာမှာမရှိဘူးလို့တော့ပေါက်ထားပါနေကြတဲ့ညာတို့ကခင်ဗျားတတ္တလောကိတ္တမမြဲဘူးဩဃဘလောကိတ္တမမြဲဘူးတင်္ခါရလောကိတ္တမမြဲဘူးလောကိတ္တသုံးမှာဘယ်လောကမှာမမြဲဘူးတော့မမြဲခြင်းတရားတွေ
loan mu ni ne ne tantara lo kho di mye yin ti ya loan mu ni ne ne nibban lo kho di du lu ma da ba ati ti ya de loan chou ne nya ko tantara lo kho di ma ti ti ya de pi tong ne nya ko nibban lo kho di du lu ri da mai ati ni be de ka thwet de lo a tho da vipatana du lo mai da ba da ma ka lo a du ya de de khan da yi mya jauh dan jauh kiri, mienya juga, cuma macam mana? Aci mui, dia mui, bungsan mui, dia ni ni, kahana? Tua, amatan leh dia ni, kahana? Kau sana kah, ni jendih, kuat dia jendih, kahana kah, dia jendih? Kau sana kah, lo, ni jendih, kahana sebab apa? Macam ni lor, dia jendih. Eh, kau sana dah bijang ni, malah kahana sebab apa? Dah langsung ni, malila. Luai dia masih uno, luai dia masih uno. Kemudian di dalam ini mana di dalam ini, hebatlah. Mui cah mana? Mereka sedar na, bukan itu semua lor. Belum bila kau ni yang minum mana le? Tuh bau tapa, damu. Bibi kan, bibi melu, tujuh jam, bagus le bibi. Mesti sini kaya kali mah, mesti dia le wah idam atau tapa mah. Kamu piah pun lah mah, di mesti dia kan tujuh jam sahul dia lah. Piah mah pun, abdi dia le macam ni. Lepas ni mah, tujuh jam jangan, lepas ni dia. Yang lima, ti bo jide be, tetapi dalam ni dalam la, ti jauh ni aduh la, ti de de ya la, ti bo malang sung la, ti jauh ni aduh la, ti de de ya la, ti bo malang sung la, ti le dah dalam la lu kau di, piye pun ada, baju mewah pun ada, mesti dia ni lambang dia jenuh, teluri, elok elok, ti lambang pun, macam si mau tu ye, ti jauh jenah lambang dia macam ni jenah macam tu ye, ti lu bijak apa la? ก็ตั้งแต่เราตั้งแต่เราเนี่ยนวลชูได้ลงมาไม่ใช่โอ้ลงมาส่งเนี่ยตั้งแต่เรานาลงมาส่งเนี่ยตั้งแต่เราตีลงมาส่งเนี่ยตั้งแต่เราตั้งแต่เรามาเก้าหน้าถึงตรงที่ยามันมีมาเก้าหน้ากงสีเอเบลีบาเบ่เบมาจีตั้งแต่เราเรามาจีเจ็บยี่สิบบาเบ่เบมาจีตั้งแต่เราเรามาจียันมีงาบาเบ่ได้วิบัติได้ลีบาเบ่ได้พิจารณาได้งาบาเบ่ได้เสียบาเบ่ทางนี้เสียเจ้าบาเบ่อุบาดหัวได้ต้องเงินบาเบ่กันตัวจะมาดูเลยเบมาจีตั้งแต่เราเรามาจีเนี่
ကောင်းတာတစုံတရားများမကြီးကောင်းတာအကုန်ရှိမသိတဲ့သဘောပဲမှရှိနိဗ္ဗာန်မှရှိမဟုတ်တဲ့သဘောပဲမှရှိနိဗ္ဗာန်မှရှိမနာတဲ့သဘောပဲမှရှိနိဗ္ဗာန်မှရှိတောကပတိဒေဝနာတမားတိကမယတောကပတိဓဝါမရှိတဲ့နေရာနိဗ္ဗာန်တောကပတိဓဝါနောက်ဆုံးနေတာကတန်တရားယုံနာသူတို့ဘောပေါထားပါဒါမှခင်ဗျားတို့မမြဲလို့လည်းပြည့်သည်မပြတ်လို့လည်းဖြစ်သည် မပြတ်လို့ဖြစ်တာသဘောကြတာအဖြစ်ကိုမြင်တော့ဗာဒိတိပြောမမြဲလို့ပြတ်တယ်လားအပြည့်ကိုမြင်တော့သဘောဗာဒိတိပြောအဖြစ်ပြအထုပ်ပါအဖြစ်ပြအထုပ်ပါဆိုပွားမှုနဲ့ဒိဋ္ဌိဖြုတ်ပေးနေတာပွားမှုနဲ့ဒိဋ္ဌိဖြုတ်ခိုင်းနေတာဟုတ်လားအဖြစ်ကိုသဘောကြတာဗာဒိတိပြောအဖြစ်ပြအထုပ်ပါအဖြစ်ပြအထုပ်ပါဆိုပွားမှုနဲ့ဒိဋ္ဌိဖြုတ်နေတာပွားမှုနဲ့ဒိဋ္ဌိဖြုတ်ခိုင်
အဲအပေကြီးတော့မြေအပေမျိုးစစ်တမှုရတ္တိသာဒိဋ္ဌိတွေပြုတ်နေမှာတော့နောက်တာအပေဥနာတိတွေတွေ့သားရှိပါမလားရှိပါပါဘုရားဒီမှာခန္ဓာဘောခန္ဓာပြောနေဖြစ်ပြရှုတဲ့ညာငါမဲ့ဖြစ်ပြကဘာသစ္စာဘုရားသစ္စာရှုတဲ့ညာငါဘာသစ္စာသစ္စာသစ္စာဒိဋ္ဌိမှာနဲ့ပွားမှုနဲ့ပြုတ်နေတဲ့ဒိဋ္ဌိတွေကဘာသစ္စာဘုရားသစ္စာနောက်တာအပေလေးပါဥနာတိနဲ့ဥဒါကိုရမှာဟောဒီမိတိမှာတော့တပံပုဂ္
แกยิเตชาๆๆอ๋อทีนี้กุตุชินเนี่ยก็ยิเตกว่าไกลมาอารมณ์ไล่โซจ้ะบายันติยะคุยันติยะคุธรรมะทะเพ็งธรรมะทะเพ็งสิญญ์จินบายานัยสิญญ์จินบายานัยเตยสกังเวเตยสกังเวโยคีอเมีย ปฏิสัตตมุปปัตติยปฏิสัตตมุปปัตติยทิศา 4 ปาทิศา 4 ปาทานารินเตียรุโกทานารินเตียรุโกขันธาญาณยขันธาญาณยตบอบปอดติไดอองตบอบปอดติไดอองนาจาอาทุ 9 มา 2 จิงงา